မင်္ဂလာပါရှင် VOA စီစဉ်ကနေကြိုဆိုပါရစေ။ဒါဆိုလို့ရှိရင်ကိုတေစာဆန်းကဒီမန္တလေးယုံကြည်ရာအသိပညာပြန်ပွားရေးအသင်းကဖြစ်ပါတယ်။အဲဒီအဖွဲ့ကိုလည်းပေါ့နော်ကိုတေစာဆန်းထီထောင်ထားတီထောင်သူလည်းဖြစ်ပါတယ်။နောက်မဖြူဖြူအောင်ဆိုလို့ရှိရင်လည်းရန်ကုန်က The Winds Institution ကိုတီထောင်သူဖြစ်ပါတယ်ရှင်။အခုလို VOA မြန်မာပိုင်းစီစဉ်ကိုအချိန်ပေးပြီးအင်တာဗျူးပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟိုနှစ်ယောက်စလုံးကဒီ American တီထောင်စုမှာရှိတဲ့ Bush Center ရဲ့ Leadership Program ပေါ့နော်အဲ့ဒီမှာတက်ရောက်ခဲ့ကြသူတွေဆိုတော့ဒီ program ကနေပြီးတော့အကျိုးရလဒ်တွေကိုကျမတို့အရင်ဆုံးမေးချင်ပါတယ်အဲ့တော့မဖြူဖြူအောင်အရင်ဆုံးပြောပြပါရှင်ဒီ Bush Center က Leadership Program ကိုတက်ရောက်ခဲ့သူတအူးအနေနဲ့ဘလို့အကျိုးရလဒ်တွေရရှိခဲ့ပါလဲရှင်ဟုတ်ကဲ့ကျမအနေနဲ့တော့ဒီအစီအစဉ်ကိုစပြီးတော့ဟိုကျမတို့ပါဝင်ဖြစ်တာပေါ့နော်ကျမအတွက်ဆိုလို့ရှိရင်တော့ဒါနိုင်ငံရဲ့ချမ်းမှာပညာသင်ကြားရတဲ့ပထမဆုံးအတွေ့အကြုံဖြစ်ပါတယ်ဆိုတော့ဟိုဒီပြည်တွင်းမှာလည်းကျမကဟိုပညာရေးကိုဆုံးခန့်ထိုင်အောင်သင်ကြားနိုင်ခဲ့တဲ့သူတူမဟုတ်ဘူးပေါ့နော်ကျမဒီအကြောင်းပညာရေးကဒီတက္ကသိုလ်ပညာရေးကဆုံးခန့်မရောက်ခဲ့ဘူးပေါ့နော်ခုနပြောသလိုနိုင်ငံရေးကျင့်သူတယောက်ဖြစ်သွားခဲ့တယ်နိုင်ငံရေးကျင့်သူဘုရားကနေပြန်ထွက်လာတဲ့အခါမှာလည်းကျမပြန်လဲပြန်ပြီးတော့ဆက်တက်လို့မရတဲ့အခြေအနေမျိုးဖြစ်သွားတာပေါ့နော်ဆိုတော့ကျမအတွက်ကတော့ဒါနိုင်ငံရဲ့ချမ်းမှာပညာသင်ရတယ်ပြီးတော့နောက်တက္ကသိုလ်တစ်ခုမှာပေါ့နော်တက္ကသိုလ်မှာဒါပညာတက္ကသိုလ်ကတကယ် University Campus Life ပေါ့နော်တက္ကသိုလ်ရဲ့ဝင်းကျင်ကိုကျွန်တော်စဝင်ပြီးတော့ပညာသင်ကြားခွင့်ရခဲ့ရတော့ကျမတို့ကတော့တကယ်ထူးထူးခြားခြားအတွေ့အကြုံတစ်ခုဖြစ်ပါတယ်ဆိုပြီးတော့ကျမတို့ဒီဘာသာရပ်တွေကိုသင်ကြားရတယ်ပေါ့နော်ဆိုတော့ကျမတို့ဆိုလို့ရှိရင် Democratization ဆိုတဲ့ဘာသာရပ်ပါမယ်နောက်တစ်ခုက Leadership နဲ့ပတ်သက်တဲ့ဘာသာရပ်ပါမယ်နောက်အရေးအကြီးဆုံးကတော့ Political Philosophy ပေါ့နော်နိုင်ငံရေးကိုစိတ်ဝင်စားတဲ့လူငယ်တယောက်အနေနဲ့နိုင်ငံရေးနဲ့ပတ်သက်တဲ့ကျမတို့အတွေ့အခေါ်တွေဟိုအယူအဆတွေအကြောင်းကျွန်တော်သင်ကြားခွင့်ရတယ်ဆိုတော့သင်ကြားခွင့်ရခဲ့တဲ့အချိန်ကဟိုပထမဆုံးဆိုလို့ရှိရင်ကျမတို့ပထမခေါက်ကဆို3ဘတ်တာပေါ့နော်3ဘတ်တာဆိုတော့ကျွန်တော်တိတ်များတဲ့ကာလတော့မဟုတ်ဘူးဒီခေါင်းစဉ်အကြီးကြီးဒီဘာသာရဲ့ဟိုလေးတဲ့စာအုပ်တွေကိုကျမတို့3ဘတ်တာအတွင်းမှာကျမတူတဲ့အမြင်နဲ့ဆိုကျမအများကြီးမရလိုက်ဘူးဆိုတော့ကျမရဲ့အခက်ခဲနောက်တစ်ခုကဘာလဲဆိုတော့ကျမဟိုဘာသာစကားအခက်ခဲအဲ့ဒီမှာအရန်ကောင်းတဲ့အချက်တွေကတော့ကျမတို့ဒီဘာသာရပ်တွေကိုသင်ကြားတဲ့နေရာမှာသူကစာတွေးနဲ့လက်တွေးနဲ့တွဲပြီးတော့သင်ခဲ့တာကကျမအတွက်ကအရန်ကိုထူးခြားတဲ့အတွေ့အကြုံဖြစ်ပါတယ်ဆိုတော့စာတွေးနဲ့လက်တွေးနဲ့တွဲပြီးတွင်ရင်အသင်ရတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့ကျမဒီဘာလဲတစ်ခုကိုဟိုတေးသေးချာချာနားမလည်လိုက်ဘူးစာသင်ခန်းထဲမှာကျမလိုက်မမီလိုက်ပေမဲ့လေခုနလက်တွေးမှာကျမအတွက်ပြန်ပြီးတော့ဟိုထိတွေ့ခွင့်ရတာပေါ့နော်အဲ့ဒါကဘာကိုပြလဲဆိုတော့ကျမဘာရလိုက်လဲဆိုတော့ကျမတို့ရဲ့ပညာသင်ကြားရေးစနစ်တွေမှာတကယ်ကိုဟိုလိုအပ်နေတဲ့ကွက်လက်ကိုကျမတွေ့လိုက်တာပေါ့နော်ဟိုနိုင်ငံရေးတွေးခေါ်မှုတွေကိုကျမတို့လေ့လာတယ်နိုင်ငံရေးခေါင်းဆောင်တွေအကြောင်းလေ့လာတယ်တကယ်ပြင်ပနိုင်ငံရေးမှာဥဆောင်နေတဲ့သူတွေနဲ့ကျမတို့တွေ့ခွင့်ရတယ်လှုပ်တော်အမတ်တွေဟိုနိုင်ငံတော်သမ္မတဖြစ်ခဲ့တဲ့သူတွေနောက်နိုင်ငံရေးရာမှာဟိုနိုင်ငံရေးဝန်ကြီးဖြစ်ခဲ့တဲ့သူတွေဒီလိုလူမျိုးတွေနဲ့ကျမတို့စကားပြောခွင့်ရတယ်တွေ့ခွင့်ရတယ်ဒါတွေကကျမတို့အတွက်ဟိုတကယ်ကိုထူးခြားတဲ့အတွေ့အကြုံတွေဖြစ်ပါတယ်ဆိုပြီးတော့နောက်ပိုင်းမှာတို့ကျမတို့ကိုတီးကြပါတော့ဟိုအဖွဲ့အစည်းတူလူတပုတ်ကိုတူးချင်းစီအနေနဲ့ကျမတို့ဘာတွေလိုအပ်လဲဘာတွေလိုအပ်လဲဆိုတော့ကျမတို့နောက်ပညာရေးပိုင်းကိုသွားကျင်တာလားပေါ့နော်ဒါမှမဟုတ်နိုင်ငံရေးပိုင်းကိုသွားကျင်တာကျမတို့ဘယ်ပိုင်းကိုသွားကျင်တာသွားကျင်တဲ့အပေါ်မှာတို့ရဲ့လိုအပ်ချက်ကျမတို့ရဲ့လိုအပ်မှုတွေကိုကျမတို့လိုအပ်တယ်လို့ကျမတို့ထင်မြင်ယူဆတဲ့အပိုင်းတွေကိုတို့ဖြည့်ဆည်းပေးဖို့ကြိုးစားရတယ်ပေါ့နော်ဥပမာအဖြစ်ကျမတို့ဆိုရင်အဖွဲ့အစည်းပိုင်းဆိုင်ရာကျမတို့မှာအဖွဲ့အစည်းတစ်ခုစပြီးတော့တည်ထောင်ထားတာရှိတယ်ဒါပေမဲ့အဖွဲ့အစည်းပိုင်းဆိုင်ရာကကျမဟိုရေရေရရအဖွဲ့အစည်းရဲ့လို့မမြည်သေးဘူးပေါ့နော်ဆိုတော့အဖွဲ့အစည်းမှာလိုအပ်ချက်တွေအများကြီးရှိတယ်ဆိုတော့အဲ့ဒီအတွက်ကြောင့်မို့တို့ကကျမတို့ဒီအဖွဲ့အစည်းတစ်ခုတည်ထောင်ဖို့အတွက်လိုအပ်တဲ့အကြံဉာဏ်တွေပေးနိုင်တဲ့ specialist နဲ့သူတို့ပေးတွေ့ရတယ်။ဆိုတော့အဲ့ဒီဒီ professional သမားနဲ့ကျမနဲ့စကားပြောခွင့်ရတယ်။ကျမမေးလို့ရတယ်။သူတို့စီကအဖွဲ့အစည်းကြီးရဲ့ပုံစံတွေကိုကျမတို့လေ့လာလို့ရတယ်။ကျမအတွက်အကြံဉာဏ်တွေတော့ဗောနော်ဖြစ်နိုင်တာမဖြစ်နိုင်တာတွေကတပိုင်ပေါ့။ကျမအတွက်အသုံးဝင်တာအသုံးဝင်တာတော့တပိုင်ဒါပေမဲ့ကျမအဲ့ဒါကိုကြည်ကြည်လဲလဲဟိုသူတို့နဲ့ကျမတို့စကားပြောခွင့်ရတယ်။ဆိုတော့ဒါမျိုးတွေကလည်းကျမအတွက်အများကြီးအထောက်ပံ့ကောင်းဖြစ်ခဲ့ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ကိုတေစာဆန်းကြတော့ဒီလိုမန္တလေးမြို့อ่ะပေါ့เนาะလူငယ်တအူးနေနေဒီလို Bush Center ရဲ့leadership program ကိုပြင်ဘယ်လိုစပြီးရောပေါ့เนาะတက်ရောက်ခွင့်ရလဲရှင်ဟုတ်ကဲ့ကျွန်တော်တို့ကဒီအစီအစဉ်ရှိတယ်ဆိုတဲ့အကြောင်းကိုဒီကျွန်တော်တို့ရှေ့နှစ်ကပေါ့ကျွန်တော်ကဒုတိယအတုဆိုရှေ့နှစ်ကဒီတက်ဖြစ်ခဲ့တဲ့ဒီ mix media စီရတယ်သိရတယ်နောက်တစ်ခုတော့ဒီ internet website တရားတယ်ကျွန်တော်တို့တိကျရတော့တိရနဲ့ကျွန်တော်တို့ကဒီရှောက်ခဲ့တယ်ပေါ့နော်ရှောက်ပြီးတော့ကျွန်တော်တို့အစင်းစင်ကိုရွေးချယ်တဲ့အစီအစဉ်ရှိပါတယ်သူတွေ့ဒီအင်တာဗျူးတဲ့ကိစ္စတွေပေါ့နော်အဲ့ဒါနေပြီးတော့ကျွန်တော်တို့ဒီပတ်ဝန်းကျင်ရွေးချယ်ခွင့်ရခဲ့ပါတယ်ခင်ဗျအဲ့တော့ဒီလို
ဒီလိုပေါ့မန္တလေးမြို့လိုနေရာမျိုးမှာဒီလူငယ်တွေအနေနဲ့ပေါ့နော်ဒီလိုအထူးသဖြင့်ဒီအမေရိကန်လိုနိုင်ငံမှာကိုယုံကြည်တဲ့ကိုဝါသနာပါတဲ့ဒီအစီအစဉ်ပေါ့နော်အဲ့လိုမျိုးမှာတယောက်တင်ကြားခွင့်ရဖို့ဆိုတဲ့အနေအထားမျိုးอ่ะရောဒီလူငယ်တွေအတွက်ရနိုင်တဲ့လက်လန်းမီတဲ့အခွင့်အရေးဖြစ်လာရှင်ဟုတ်ဒီလိုအခွင့်အရေးမျိုးอ่ะပြောရမယ်ဆိုရင်ကျွန်တော်ခတ်တဲ့အခွင့်အရေးတခုဖြစ်ပါတယ်ခင်ဗျာကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ဒီနိုင်ငံသားတယောက်အနေနဲ့ဒီနိုင်ငံခြားတနိုင်ငံအထူးသဖြင့်အမေရိကန်လိုနိုင်ငံမျိုးတနိုင်ငံမှာဒီရက်ရှည်ပေါ့နော်လေလာဖို့တင်ယူဖို့စီးပူဖို့ရဖို့အခွင့်အရေးဆိုတာကအာကျွန်တော်တော်တော်လေးခက်ခဲတဲ့ပေါ့နော်တော်တော်လေးဒီရှားပါတဲ့အခွင့်အရေးတစ်ခုဖြစ်ပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အဲ့တော့ကိုတီဆာဆန်းတို့ကြတော့ဒီ Bush Center မှာဒီ leadership program မှာပေါ့နော်တွားပြီးတော့တက်ရောက်ခဲ့ပြီးတော့မှပြန်လာတဲ့အချိန်မှာဘာအပြောင်းလဲတွေအဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့အသင်းကိုတည်ထောင်ထားတဲ့အသင်းမှာရောကိုကိုတိုင်းရောအပြောင်းလဲတွေဘယ်လိုတွေဖြစ်လာခဲ့လဲရှင်ဟုတ်ကဲ့အဲ့တော့ကျွန်တော်အနေနဲ့ဆိုရင်တော့ဒီ Bush Center ကအစီအစဉ်နဲ့အစီအစဉ်ကဒီအပြောင်းလဲတွေကျွန်တော်ဘဝမှာပေါ့နော်အများကြီးပြီးခဲ့ပါတယ်အဓိကအပြောင်းလဲကတော့ခုနကမပြောပြောပါဘူးကျွန်တော်က Bushကျွန်တော်တို့ရဲ့ဒီအစီအစဉ်မှာဆိုရင်ကျွန်တော်တို့အတန်းပေါ်ပေါ့နော်ကျွန်တော်တို့ဒီတငယ်ချင်းအဲ18ယောက်လောက်ကျွန်တော်တို့ပါတယ်ဒီ18ယောက်ကနောက်ခံတမိုင်းအစုံပါပဲကျွန်တော်တို့ဗမာတိုင်းသားပါမယ်ကချင်ပါတယ်ချင်းပါတယ်ကျွန်တော်တို့ဒီမွန်ပါတယ်ကျွန်တော်တို့ဟာဒီကရနီပါမယ်ရှမ်းပါတယ်ပေါ့နော်နောက်ကျွန်တော်တို့ဒီနေဆက်မာနေထိုင်တဲ့ကျွန်တော်ဒီအဲဒီဒုက္ခသည်စခန်းမှာနေထိုင်တဲ့ကျွန်တော်တို့တငယ်ချင်းတွေပါတယ်ပေါ့စသဖြင့်အဲ့တော့ကျွန်တော်တို့ကဒီပြည်တော်စုမတူညီတဲ့ဒီပြည်တော်စုဘွားဒီတိုင်းရင်းသားညီကိုမောင်နှမတွေရဲ့ ਨੇ ကျွန်တော်တို့ထိတွေ့ရင်းနှီးမှုရခဲ့တယ်ဒါလရက်လနဲ့ချီပြီးတော့ပေါ့နော်အဲ့တော့ဘာပဲကျွန်တော်တို့အရင်ကျွန်တော်တို့ဆိုကျွန်တော်ဆိုရင်ဗမာတိုင်းရင်းသားတယောက်ဖြစ်တယ်ဒီအညာမှာမြေပြတ်မှာကြီးခဲ့တယ်ပေါ့ဒီလိုမျိုးခုနကမတူညီတဲ့တိုင်းရင်းသားညီကိုမောင်နှမတွေ ਨੇ အခုလိုကာလတစ်ခုထိအတူဒီရင်းနှီးမှုဆက်ဆံဖို့ကျွန်တော်မှအခွင့်အရေးမရှိခဲ့ဘူးပေါ့ဒီအစီအစဉ်မတိုင်ခင်ရဆိုဒီအစီအစဉ်ကာလကိုကျွန်တော်ရိုးရင်းနှီးခဲ့တာအတွေ့အကြုံတွေ့ပေါ့နော်အမြင်သဘောဓာတ်တွေဖလဲခွင့်ရကြတယ်ဒါကျွန်တော်ဘဝအတွက်အင်မတန်မှဒီအထူးခြားတဲ့အတွေ့အကြုံတစ်ခုဖြစ်တယ်ပေါ့နောက်တစ်ခုဒီ Bush Center ကစီစဉ်တဲ့အစီအစဉ်မှာကျွန်တော်တို့ဒီဟဲ့လားအမေရိကန်ပြည်တော်စုရဲ့လွတ်တော်အမျိုးသားပြားတိုင်းတခြားဒေသတွေကျွန်တော်သိလာခွင့်အဲမှတ်သားခွင့်နေရကြတယ်နောက်ကျွန်တော်တို့ခုနကဒီစာသင်ခန်းထဲမှာလည်းပဲသင်ယူခွင့်နေပေါ့ဒီအထူးသဖြင့်ကျွန်တော်အတွက်ဆိုရင်ဒါလွတ်လပ်ခွင့်ပေါ့ Liberty အကြောင်းကျွန်တော်ဒီလူပြူလူမဲပကြမှုတွေဒီတိုက်ဖျက်ခဲ့တဲ့ဟာတွေကျွန်တော်တို့ဒီမာတင်လူသာကင်းတို့ကိစ္စတွေဆက်သဖြင့်ဒါတွေနောက်တစ်ခုကကျွန်တော်ဒီအာ market economy ပေါ့ဈေးကွက်စီးပွားရေးစနစ်ကြဒါတွေကျွန်တော်သင်ယူခွင့်ရခဲ့တယ်နောက်ကျွန်တော်ဒီခေါင်းဆောင်မှုရဲ့ခန်းကဏ္ဍပေါ့ဒါတွေရတဲ့အခါမှာကျွန်တော်ရဲ့ဒီတတိပုဂ္ဂလကျွန်တော်တွေ့ရောနောက်ကျွန်တော်အဖွဲ့အစည်းတွေ့ရောအများအများကြီးအကျိုးကျေးဇူးရှိခဲ့ပါတယ်အဲ့တော့ကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့လက်ရှိဖြစ်နေတဲ့ကျွန်တော်တို့ဟလာမြန်မာနိုင်ငံအတွက်ဆိုရင်အဓိကပြဿနာနှစ်ခုရှိတယ်လို့ကျွန်တော်အနေနဲ့နားလည်တယ်ခံယူတယ်ပေါ့ပထမတစ်ခုကကျွန်တော်တို့နိုင်ငံဒီဒီမိုကရေစီစိတ်သုံးနေတဲ့ပြဿနာပေါ့နှစ်ပေါင်း80လောက်ပေါ့နော်ကျွန်တော်တို့ဟာလာလူတွေရကြရရမဟုတ်ဒီကျွန်တော်နောက်ပိုင်းမှာပေါ့ဒီဒီမိုကရေစီစိတ်သုံးခဲ့ရတယ်ဒါပထမပြဿနာနောက်ထပ်သူတို့နဲ့အတူတူပဲတပြိုင်နက်ပဲကျွန်တော်တို့ဘာပြဿနာလဲဆိုကျွန်တော်တို့ဒီတိုင်းရင်းသားဒဏ်တူမှုမရှိတဲ့ပြဿနာဒီနည်းပြင်ကျွန်တော်တို့ဖက်ဒရယ်ကျွန်တော်တို့ပြောနေတဲ့ကိုပိုင်ပြဋ္ဌာန်းကိုကျွန်တော်တို့ဒီဒီပြည်တော်စုမတိဆောက်နိုင်တဲ့ပြဿနာပေါ့ကျွန်တော်တို့ဒီအဲ့တော့ပြည်တော်စုလက္ခဏာတခုပေါ်ဆိုင်ဆောင်နိုင်တဲ့ပြဿနာဒီဟာတွေကိုကျွန်တော်ကစာတွင်းရင်မကဘဲနဲ့ဒီအစီအစဉ်မှဒီကျွန်တော်ကလက်တွေ့ပေါ့နော်ကိုယ်တိုင်အဲတီးခဲ့ရတယ်ပို့ပြီးအဲစာနေစိတ်နဲ့ပါနားလည်ရခဲ့ဒါကြောင့်မို့ကျွန်တော်ကဒီအစီအစဉ်ရရခဲ့တဲ့ဒီအတွေ့အကြုံတွေအသိပညာတွေခံစားမှုတွေနားလည်မှုတွေကိုကျွန်တော်ရဲ့ဒီလက်ရှိကျွန်တော်ရဲ့ဘဝမှာကျွန်တော်လုပ်နေတဲ့အဖွဲ့အစည်းတွေမှာကျွန်တော်အဲပြန်ပြီးတော့မျှဝေကြည့်တယ်ကျွန်တော်ဒီအခုဆိုရင်ပေါ့နော်ကျွန်တော်တို့ဒီမြန်မာနိုင်ငံမြေပြတ်မှာနေထိုင်နေကျွန်တော်တို့ဗမာတိုင်းရင်းသားလူငယ်တွေကြားထဲမှာရောဒီပြည်တော်စုလက္ခဏာတည်ဆောက်ရေးပေါ့ကျွန်တော်တို့ nation building အကြောင်းဒီကျွန်တော်တို့ဒီစစ်မှန်တဲ့ federal ပြည်တော်စုစနစ်တည်ဆောက်ရေးအကြောင်းတော့ကျွန်တော်တို့ခုနကပြောခဲ့တဲ့ပညာရေးအရေးကြီးတယ်ပေါ့နော်ကျွန်တော်တို့ဒီဓာတ်တွေကိုကျွန်တော်အနေနဲ့တက်နိုင်တဲ့မြတ်အဲကျွန်တော်ဒီဆက်လက်ပြီးတော့ဆောင်ရွက်နေပါတယ်နောက်ဆုံးအနေနဲ့မေးချင်တာကတော့ဒီမြန်မာနိုင်ငံရဲ့ဒီအနာဂတ်လူငယ်တွေအတွက်ပေါ့နော်ဒီယင်းနှိမ့်နှံဖို့ဆိုတော့အဲ
ဒါမျိုးအဲ့လိုရင်းနှီးမြှုပ်နှံဖို့ဆိုတဲ့ကိစ္စမျိုးဖြစ်လာပြီဆိုလို့ရှိရင်အခုလိုဒီပညာရေးအပိုင်းနေရောပေါ့နော်ဆိုတော့ဒီအခန်းကဏ္ဍတွေရှိလာတဲ့အခါမှာဟိုမဖြူဖြူအောင်တို့ကိုတေစာဆန်းတို့အနေနဲ့အခုလက်ရှိမြန်မာနိုင်ငံရဲ့အနေထားရအနာဂတ်ကောင်းဆောင်နေပြုစုပျိုးထောင်မှုဆိုတဲ့နေရာမှာဘယ်အပိုင်းကအရေးကြီးဆုံးပါလဲရှင်ကျမအမြင်ကတော့လေလက်ရှိလူငယ်ကောင်းဆောင်တွေအများကြီးရှိရလို့ကျမမြင်နေချင်းဆိုတော့ကျမအခုလူငယ်တွေနဲ့တွဲပြီးအလုပ်လုပ်ရတာပေါ့နော်ဆိုတော့ကိုကိုရိုင်းတော့ကျမအသက်က30ကျော်လာပြီဆိုတော့30တနည်းနည်းကျော်လာပြီဆိုတော့ဟိုလူငယ်လို့တော့တိတ်မတွေးတော့ပါဘူးဆိုတော့ဒါပေမဲ့ကျမအခုအတွဲလုပ်နေတာတကယ်အသက်ဟိုကျမတို့ဒီတနန်းဟိုကျမတို့အခုလုပ်တဲ့အဖွဲ့အစည်းနဲ့ဆက်ဆက်ပြီးတွဲလုပ်နေတဲ့လူငယ်က18ကနေ30အတွင်းလူငယ်ပေါင်းမြောက်များစွာကျမတို့ထိတွေ့ပြီးသွားပြီဆိုတော့သူတို့တွေအားလုံးကလည်းသူတို့ data တွေအလိုက်ပေါ့နော်သူတို့ data တွေမှာသူတို့တကယ်ကိုလောက်လောက်လာလာနဲ့အားကျုံမှန်တန်လုပ်နေကြတဲ့လူငယ်ရှိပါတယ်စိတ်ဓာတ်တွေလည်းအပြေအဝရှိတယ်လုံနိုင်စွမ်းတွေလည်းအပြေအဝရှိတယ်လက်လှမ်းလည်းမီတယ်ပေါ့နော်ဆိုတော့ပြဿနာကဘာလဲဆိုတော့အဲ့ဒီလူငယ်တွေကိုကျမတို့ဘယ်နေရာတခုကိုရအောင်ကျတော့ဘလိုမျိုးကျတော့တွဲခွန်ဘလိုမျိုးတွဲခွန်လဲပေါ့နော်ဆိုတော့ကျတော့အများကြီးပြောတာကလူငယ်တွေလေ့လာကြပါလူငယ်တွေစီးပူးကြပါလူငယ်တွေတင်ယူကြပါပေါ့နော်ဆိုတော့အဲ့ဒီစကားတွေကိုကျမတို့ကအများကြီးပြောတယ်ဒါပေမဲ့တကယ်တမ်းကျမတို့လူငယ်တွေကိုနေရာတခုရအောင်ကျမတို့ဘလိုဖန်တီးထားမလဲဆိုတာအသိကိုအရေးကြီးတယ်လို့ကျမအနေနဲ့မြင်တယ်ဆိုတော့ကျမတို့လူငယ်ခေါင်းဆောင်တွေကလူငယ်တွေအတွင်းမှာတော့ခေါင်းဆောင်ဖြစ်လာတယ်ဒါပေမဲ့ကျမတို့ကတကယ်ဟိုနေပယ်တွေမှာခေါင်းဆောင်ဖြစ်လာဖို့ကျမတို့ဟိုဖန်တီးထားဖို့လိုအပ်ပါတယ်ကျမတို့အတွေ့အကြုံဆိုတာလေကျမတို့ဖန်တီးထားမှတွေ့အကြုံဆိုတာတကယ်ကိုကျမတို့ရှေ့ကိုသွားမှအတွေ့အကြုံကရဘူးမှအတွေ့အကြုံကိုကျမတို့ကဟိုပေးဟိုစာအုပ်ထဲမှာဖတ်ပြီးတော့မရဘူးလေကျမတို့တကယ်လုပ်ကြည့်မှအတွေ့အကြုံရမှာကျမတို့လုပ်ခွင့်ပေးဖို့လိုတယ်လို့ကျမအနေနဲ့မြင်ပါတယ်အခုကတော့အရေးကြီးဆုံးချိန်တွေကကျမတို့မှာလူငယ်ခေါင်းဆောင်တွေရှိတယ်ဆိုတော့နိုင်ငံခြားမှာပညာသွားတင်တဲ့လူပဲဖြစ်ဖြစ်နိုင်ငံခြားမှာမတင်မနဲ့ပြည်တွင်းထဲမှာပဲဖြစ်နေဖြစ်စေသူရရွာအလိုက်ဒေတာအလိုက်ဒီလူဖွဲ့စည်းရဲ့ရှိရဲ့အစ်သေးသေးလေးကနေကြီးကြီးအထိပေါ့နော်လူငယ်တွေအများကြီးရှိပါတယ်ဒါအစိုးရဌာနတွေအပါအဝင်ပေါ့နော်ဟိုလွှတ်တော်ပဲဖြစ်ဖြစ်ဘယ်နေရာပဲဖြစ်ဖြစ်ဖွဲ့စည်းတွေမှာရှိရဲ့ဖွဲ့စည်းတွေအနေနဲ့လူငယ်တွေရဲ့ခေါင်းဆောင်မှုကိုတည်ချာချာတက်မှတ်မှတ်ကိုကျမတို့နေရာတစ်ခုဖန်တီးထားဖို့လိုလို့နေရာတစ်ခုတွေမို့နေရာကိုဖန်တီးထားဖို့လိုတယ်ဒါမှသာလေခေါင်းဆောင်မှုကိုပြိုးထောင်ရကြလိမ့်မယ်လို့ကျမအနေနဲ့မြင်တယ်ခေါင်းဆောင်မှုဆိုတာကကျမတို့ဟိုအမွေပေးသူလို့ပေးလို့ရတဲ့အရာမဟုတ်ဘူးလို့ကျမအနေနဲ့မြင်ပါတယ်ကျမတို့ဘယ်ရွယ်မှဒီလူငယ်တွေထိုက်တန်ပါလဲဆိုတာကြိုးစင်းစားထားဖို့လိုပါလိမ့်ဟုတ်ကဲ့ကုတီစာဆန်းပြောပါရှင်ဟုတ်ကဲ့အဲ့တော့ကျွန်တော်ကတော့ဒီတိုင်းပြည်ရဲ့အနာဂတ်လို့ပြောရင်ကျွန်တော်တို့ဒီလူငယ်တွေကအရေးကြီးတယ်အဲ့ဒီလူငယ်တွေကိုကျွန်တော်တို့ဘယ်လိုစဉ်းစားမလဲကျွန်တော်ထင်တာဒီအသိပညာအတတ်ပညာပေါ့ပညာရေးဆိုပြောရင်ကျွန်တော်တို့ကဒီအခြေခံပညာရေးပေါ့ကျွန်တော်ဒီမူဂျိုမဒီတက္ကသိုလ်ဝန်ထမ်းမဒီကျွန်တော်အစစ်မြေပညာရေးပေါ့တက္ကသိုလ်နဲ့အထက်ပေါ့နော်အရေးကြီးတယ်နောက်တစ်ကျွန်တော်အလေးထားပြောချင်တာကဗျာကျွန်တော်တို့မြန်မာနိုင်ငံအတွက်ဆိုရင်အသက်မွေးဝမ်းကြောင်းပညာပေါ့နော်အတတ်ပညာလည်းအင်မတန်အရေးကြီးပါတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာတက္ကသိုလ်ပညာရေးကိုလက်လက်မီတဲ့ကျွန်တော်တို့လူအရေးအတွက်ဒီကျွန်တော်တို့အားဖြင့်ပေါ့နော်ဟိုနေပါသေးတယ်အဲ့တော့ကျွန်တော်တို့ဒီတက္ကသိုလ်ပညာရေးကိုလည်းလက်မမီပြင်မယ်လို့ကျွန်တော်တို့ကဒါပညာမတက်တာမဟုတ်ဘူးကျွန်တော်တို့အလုတ်ကိုင်းတစ်ခုရဖို့ဆိုရင်အဲ့ဒီသက်ဆိုင်ရအလုတ်အကိုင်ကိုတက်ကြွနေဖို့အရေးကြီးပါတယ်စိုက်ပျိုးရေးသိပ္ပံလိုဟာမျိုးတွေစိုက်ပျိုးရေးကျောင်းတွေပေါ့ဗျာစသဖြင့်အများကြီးလိုပါတယ်အဲ့တော့ကျွန်တော်တက္ကသိုလ်ဘွဲ့ရတဲ့အရေးအတွက်ဒီအင်မတန်ယာကန်တော့အပြည့်ပြည့်မယ်ကျွန်တော်ထင်တယ်နေပါသေးတယ်အဲ့တော့ကျွန်တော်တို့ကဒီလူငယ်တွေကိုသက်ဆိုင်ရမိသူနဲ့တင့်တော်တဲ့ကိုက်ညီတဲ့မြန်မာနိုင်ငံမှာအလုတ်တွေရှိတဲ့အသက်မွေးဝမ်းကြောင်းပညာတွေများများကျွန်တော်တို့ကသူတို့ကိုပြုစုပြုထောင်ပေးဖို့ပေါ့နော်ဖော်ထုတ်ပေးဖို့အလုတ်ကိုင်းနေအရေးကြီးပါတယ်အဲ့လိုမှမဟုတ်ဘူးဆိုရင်တော့ဟာကျွန်တော်တို့ဒီနေ့ဖြစ်နေတယ်လို့ပဲကျွန်တော်တို့မလေးရှားမှာထိုင်းမှာကျွန်တော်တို့မြန်မာလူငယ်တွေအများကြီးများပြီးတိမ့်နေချီပြီးတန့်နေချီပြီးတော့တွားပြီးတော့ထွက်ပြီးတော့အလုတ်တွေလုပ်နေကြသူတို့ပြကျွန်တော်တို့မြန်မာနိုင်ငံအလဲပိုင်းမှာဆိုရင်လည်းဒါအများကြီးရှိပါတယ်အဲ့ကျွန်တော်တို့ဒီဟာမွန်ပြည်နယ်လိုဟာမျိုးစသဖြင့်အများကြီးအများကြီးပဲပေါ့နော်ကျွန်တော်တို့လူငယ်တွေကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီကဲ့ဒီအရွယ်ကောင်းလူငယ်တွေအားလုံးပြည်ပနိုင်ငံမှာသွားပြီးတော့ပေါ့နော်ကျွန်တော်တို့အလုပ်တွေထွက်လုပ်နေရတယ်ကျွန်တော်တို့ဒါတွေကဒီနေ့ခင်မှာမဆန်းလို့ဖြစ်နေတယ်အဲ့တော့ကျွန်တော်အနေနဲ့ပြောချင်တာကတော့လူငယ်တွေအားလုံးအတွက်မြန်မာနိုင်ငံမှာနေပျော်တဲ့အာလုပ်ငန်းပေါ့နော်အလုပ်ကိုင်းတွေဟိုတခုကိုကျွန်တော်တို့တကယ်တက်ကျွမ်းကျင်တဲ့အတ္တမိုးဝင်ဆောင်ပညာတွေကိုကျွန်တော်တို့ပြုစုပြိုးထောင်သင်ကြားပေးနိုင်တဲ့စနစ်မူပေါင်းတွေရှိဖို့ level အရေးကြီးပါတယ်ထို့နည်းသကောင်းပဲကျွန်တော်တို့ပညာရေးအင်မတန်ရေးကြီးပါတယ်အဲ့တော့ကျွန်တော်တို့ဒီအခြေခံပညာရေးမှဒီအစိမ့်မိပညာရေးတက္ကသိုလ်ပညာရေးအထိကိုကျွန်တော်တို့အစိုးရအနေနဲ့များများရင်းနှီးမြှုပ်နှံဖို့များများအာရုံစိုက်ဖို့အင်မတန်အရေးကြီးပါတယ်ကျွန်တော်လူငယ်တွေကြားထဲမှာဆိုကျွန်တော်တို့အဓိကအဲစင်ခေါ်ကြီးတခုဆိုရောစင်ခေါ်ကြီးကဗျမွေးရည်စေဝါပြဿနာရှိတယ်ပေါ့နော်ဒါအားလုံးသိပြီးသားမြန်မာနိုင်ငံမှာအဲ့မွေးရည်စေဝါပြဿနာဆိုပြောရင်ကျွန်တော်တို့ကပြည်တွင်းပြည်ပခပြည်တွင်းစစ်နဲ့ခွဲမြေလို့မရဘူးဒါတရားဥပဒေစိုးမိုးရေးမရှိလို့ဟုတ်လားဒါတွေဖြစ်နေအဲ့တော့ကျွန်တော်တို့ကမြန်မာနိုင်ငံရဲ့ပြဿနာကြီးတဲ့ခါမှာတစ်ခုနဲ့တစ်ခုကခွဲမြေလို့မရဘူးလို့ထင်ပါတယ်။ဒါကြောင့်ဒီလူငယ်ရေးပညာရေးလို့ပြောရင်မွေးရည်စေဝါပြဿနာတွေရှိမယ်
တရားဥပဒေစိုးမိုးရေးမရှိတဲ့ပြဿနာရှိမယ်ပြည်တွင်းစစ်ပဋိပက္ခပြဿနာရှိမယ်ကျွန်တော်တို့ဟလာကျွန်တော်တို့ဒီအမျိုးသားရင်ညာစရေးပြဿနာရှိမယ်နောက်ဆုံးဖွဲ့စည်းပုံအခြေခံဥပဒေပြဿနာရှိမယ်ဒါတွေအားလုံးကတစ်ခုနဲ့တစ်ခုလည်းပဲချိတ်ဆက်နေတယ်လို့ကျွန်တော်အနေနဲ့တော့ထင်မြင်မိပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ကိုတေဇာဆန်းဟိုမဖြူဖြူအောင်ပါလေအမေရိကန်ပြည်ထောင်စုတက်ဆက်စ်ပြည်နယ်က Bush Center ရဲ့ Leadership Program မှာတက်ရောက်ခဲ့ကြတဲ့ကိုတေဇာဆန်းနဲ့မဖြူဖြူအောင်တို့ကိုဆက်သွယ်မေးမြန်းနေကြတာဖြစ်ပါတယ်ရှင်